Hello, အားလုံးမင်္ဂလာပါဒီနေ့မှာတော့လွန်ခဲ့တဲ့ပတ်ကခီးသွားထားတဲ့မဲဟောင်ဆောင်သားက Barrett Time ဆိုတဲ့တရုတ်ရွာလေးဆိုပြီးတော့နာမည်ကြီးရဲ့အရန်ပါရတဲ့နေရာလေးတစ်ခုကိုဖွင့်သွားမှာဖြစ်ပါတယ်အဲ့တော့အားလုံးလည်းအိမ်မှာဗားရီရှိလဲဗားရီစားလို့ရလဲဆိုတာကိုဗီဒီယိုလေးနဲ့တူတူ like ပြီးတော့ကြည့်ပြပါဦးဒီဗီဒီယိုမှာတော့စကားရဲ့အရန်မများပဲနဲ့ရှုပင်းနေရာအရန်လာပြီးတော့တကြမလို့အယုတ်ယုံရ background music လေးနဲ့အတူတူ show video လေးကိုအတူတူ like ပေးပါအောင်နော်time မှာဆိုလို့ရှိရင်တော့အခုပြထားတဲ့အစိမ်းရောင်စွန်ဝိမန်ထိုပေါစီလေးရဲ့ပြီးတော့သူတို့ရဲ့နာမည်ကြီး signature 1000ဝတ်သားဟင်းရဲ့နှစ်ဖက်စိမ်းရွက်တုံးလေးနဲ့ကြက်မဲဟင်းရတော့မဖြစ်မနေစားရမယ့် menu ဖြစ်ပါတယ်သာသဆိုင်နေအပြင်ဒီလိုမျိုးဒီဒေတာထွက်သူတို့ရဲ့ဒေတာထွက်ကုန်ဖြစ်တဲ့ဒီလက်ဖက်6မျိုးစုံကိုရောင်းတဲ့ဟာကိုလည်းဈေးရန်လေးအနေနဲ့မြင်တွေ့ရမှာဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်တော့ green tea ရှိတယ်ပြီးတော့ rose tea ရှိတယ်။ဒီဟာကတော့အများဆုံးပေါ့နော်ပြီးတော့တခြားသောဒီတခု green tea နဲ့ fusion လုပ်ထားတဲ့ tea မျိုးစုံလည်းမြင်တွေ့ရမှာဖြစ်ပါတယ်။local made ဖြစ်တဲ့တိုင်းရင်းတို့သူတို့ရဲ့လုံးဝ authentic product တွေဖြစ်တဲ့ sales တွေထားထားရရဲ့ရှိပါတယ်။ tea တွေအပြင်ဒီလိုမျိုး candy တွေ jam တွေကိုအာတိုက်ရိုက်တခါတည်းပေါ့နော်မြည်ဆန်းပြီးတော့ဝယ်လို့ရရဲ့လည်းရှိပါတယ်။ jam တွေအများကြီးကိုအစုံထထားပေးရဖြစ်တဲ့အတွက်ကြောင့်မို့လို့ကိုကြိုက်တဲ့ jam ကိုမြည်ဆန်းပြီးတော့မှစိတ်ကြိုက်ဝယ်လို့ရပါတယ်။တချို့ jam နေဆိုလို့ရှင်တိတ်ပြီးတော့မှမြင်ဘူးလေးမရှိရဲ့ပေါ့နော် jam နေပါမြင်ခဲ့ရပါတယ်ဥပမာအဖြစ် passion fruit ပေါ့နော်ပင်မဲ့သီးလိုမျိုးအာဒီလိုမျိုးအသီးတွေကိုအချောက်ခံပြီးတော့မှ jam လုပ်ထားတဲ့ဟာလေးလည်းမြည်ခဲ့ရတယ်ပေါ့နော်ဒီလိုမျိုးဒီလိုစေးစိန်လို့ခေါ်တာလားစေးစိန်ပလင်းတက်မြာသီးတို့မုံလာဥတို့ပြီးွားလို့ရှင်တက်သွမ်းမြည်ဥတို့ပေါ့နော်အဲ့လိုမျိုးစေးစိန်အိုးလေးတွေလည်းရပါတယ်ရှင်ဒီမှာတော့နောက်ထပ်သူတို့ရဲ့ signature တစ်ခုဖြစ်တဲ့ wine ပေါ့နော်အဲ့ wine မှာဒီမှာထူးထူးတက်တက်ပါမြင်ခဲ့ရလဲဆို peach wine မြင်ခဲ့ရတယ်ပေါ့နော်ပြီးတော့ဒီလိုမျိုး free wine tasting တွေရှိတယ်ကျမကတော့အစတုန်းကအာဒီ Thai wine လေးဆိုတော့အင်္ဂလိပ်လူတွေအရင်ပြောတာပေါ့နော် Thai လို့မတတ်တော့ဒါပေမဲ့သူတို့အားလုံးကမှလို့ပြောတတ်ပါတယ်ရှင်အဲဒီမှာဆိုလို့ရှိရင် free wine tasting အကုန်လုံးရဲ့သူတို့မှထွက်တဲ့အကုန်လုံး authentic အရာတွေအကုန်လုံးကိုမြည်ဆန်လို့ရပါတယ်ဒါတော့အလုံးမြင်ခဲ့တဲ့ပျော်ပျော်ရွှင်ကလေးငယ်ပေါ့နော်အရင်ကောက်မှာတဲ့ peach wine ကတော့ the best ပေါ့နော်အကြိုက်ဆုံးမှာပြီးတော့ဒီဟာကတော့ berry wine ကိုမြည်ပြီးတော့အရင်ချင်လို့ကျွန်မအချင်မကြိုက်ဘူးအချိုပဲကြိုက်လို့ပါနေ့နေ့လဲစောင့်ပြီးဆိုတော့ကျွန်မတို့တွေအိမ်ပြန်လာတော့မရှင်အလုံးမတတာနောက်တစ်ထောင်ပဲ blog တွေမှာပြန်ပြီးတော့တွေ့ပါမယ်ရှင် bye bye